ကျွန်တော်တို့ပြောနေတာကဆရာနာရှင်စနစ်ကိုတိုက်နေတဲ့အချိန်ကာလမှာဆရာနာရှင်စနစ်ကိုတိုက်နေတဲ့အချိန်ကာလမှာသူတို့ကရှေ့ကိုကြိုပြီးတော့တွေးတဲ့ကိစ္စမျိုးတွေပေါ့ဟာဒီစစ်တပ်ကိုအမြင့်ဖြုတ်လို့မရဘူးဆိုတဲ့အခြေအကသူတို့ကဘာကိုပြောတာလဲဒီစစ်တပ်ကိုအမြင့်ဖြုတ်လို့မရဘူးဆိုတဲ့အခြေအကဘာကိုပြောတာလဲဆိုတဲ့ကိစ္စမှာကျွန်တော်ပြောချင်တာကအခုပြောနေတဲ့သူတွေအကုန်လုံးကတရားမျှတမှုတို့တရားဥပဒေတို့ကိုမပြောတဲ့ကိစ္စကျွန်တော်ထပ်ပြောအောင်မနော်အခုဗမာပြည်မှာလုပ်နေတဲ့တကယ်ပညာရှင်တွေပေါ့ဗျာသူတို့ကိုသူတို့ပြောနေတာကတော့ဆရာကြီးတွေကြီးပဲပေါ့အကုန်လုံးကနိုင်ငံတကာကနေဘွဲ့တွေရလာတာနိုင်ငံရေးသိပ္ပံတွေရောဘာတွေရောညာတွေရောရှိသမျှဗျာတကယ်ဘာလုံးမှရှိနေတဲ့တက္ကသိုလ်တွေကနေပြီးတော့ပညာရှင်ဆိုပြီးသူတို့ကိုသူတို့ပြောနေတဲ့တင်းသမားတွေကလည်းမေးနေတယ်တဲ့ချက်ကဒီတော်လှန်ရေးပြီးခြင်းမပြီးခြင်းကိစ္စကအရန်အရေးကြီးတယ်ကျွန်တော်ထပ်ပြောအောင်မနော်တိကျအရေးကြီးတဲ့ကိစ္စကငါတို့နိုင်လားမနိုင်ဘူးလားဆိုတဲ့ကိစ္စကအရေးကြီးငါတို့တကယ်တိုက်မလားမတိုက်ဘူးလားဆိုတဲ့ကိစ္စကအရေးကြီးတဲ့ကိစ္စဗျထပ်ပြီးတော့ကျွန်တော်ထပ်ပြောအောင်မနော်ငါတို့တကယ်တိုက်လားမတိုက်ဘူးလားဆိုတဲ့ကိစ္စကအရေးကြီးတဲ့ကိစ္စငါတို့နိုင်လားမနိုင်ဘူးလားဆိုတဲ့ကိစ္စကအရေးကြီးတဲ့ကိစ္စအခုကခဏကနည်းနည်းပဲစတိုက်မယ်ရှိသေးတယ်ဒီစစ်တပ်ကိုအမြစ်ဖြုတ်လို့မရဘူးဆိုတဲ့စကားကိုစပြီးတော့ပြောသူတို့ပြောနေတဲ့ကိစ္စမှာတရားမျှတမှုတို့တရားဥပဒေတို့မပါဘူးဆိုတဲ့ကိစ္စကိုကျွန်တော်ပြောချင်တယ်။ခင်ဗျားတို့ကိုကျွန်တော်ထပ်ပြီးတော့အခုခင်ဗျားတို့အဲ့ပညာရှင်ဆိုတဲ့သူတွေအကုန်လုံးကိုကျွန်တော်တိတိကျကျမေးခွန်းနေမေးချင်တယ်။ဒီလူတွေကလည်းကျွန်တော်တို့မေးပြီးဟဲ့ဆိုလို့ရှိလို့ရှိရင်မအားသေးဘူး။ဒီလူတွေအဲ့ပညာရှင်ဆိုတဲ့လူတွေအကုန်လုံးကိုကျွန်တော်တို့ကအင်တာဗျူးဖို့ဆိုပြီးတော့ဒီလိုမျိုးနှစ်ယောက်ထားတွေ့ပြီးတော့စကားပြောဖို့ပြောရင်ဒီလူတွေကတစ်ခါမှမအားတော့ဘူး။ဒီလူတွေတစ်ခါမှမအားတော့ဘူး။ဒီလူတွေကပညာရှင်ဖြစ်သွားတယ်။ဒီလူတွေကမေးခွန်းတောင်းတယ်။ဒီလူတွေကသိရမလား။ယူချင်အောင်ဆောင်သွားတယ်။ဒီလူတွေကိုကျွန်တော်မေးချင်တဲ့ကိစ္စရှိတယ်။အဲ့မေးချင်တဲ့ကိစ္စကဘာလဲဆိုတော့ဒေါအောင်ဆန်းစုကြည်အာဏာရတဲ့အချိန်ကျွန်တော်သူတို့တပ်သိသက်ကာရနေပြောမှာနော်ဆရာမကြီးလူထုတော်မှာပြောထားတဲ့ဆရာနာရှင်ဆိုတာအပေပဲထွက်တယ်လို့ဘာလို့စကားတွေကိုပြောတာမဟုတ်ဘူးဒီလူတွေကိုကျွန်တော်မေးချင်တဲ့ကိစ္စရှိတယ်အဲ့ဒါကဘာလဲဆိုတော့ဒေါအောင်ဆန်းစုကြည်အာဏာရတဲ့အချိန်မှာအမျိုးသားရင်ကြားစီရေးဆိုတဲ့ခေါင်းစဉ်တက်ပြီးတော့စစ်တပ်ကလုံသမျှကိုလျှော်ပလိုက်ထပ်ပြောမယ်နော်ခင်ဗျားတို့တည်တည်ချာချာနားလည်အောင်တည်တည်ချာချာသိအောင်ထပ်ပြီးတော့ကျွန်တော်မိကုန်းနေမိရမဟုတ်ဘူးတည်တည်ချာချာအချိုးအချောင်းနဲ့ကျွန်တော်ရှင်းပြမှာဒေါအောင်ဆန်းစုကြည်အာဏာရတဲ့အချိန်မှာအမျိုးသားရင်ကြားစစ်ရေးဆိုပြီးတော့စစ်တပ်ကလုံသမျှဟာအကုန်လုံးကိုရှော်ချလိုက်ရှော်ချလိုက်တော့ဘာဖြစ်လဲဒေါအောင်ဆန်းစုကြည်နဲ့ပြည်သူတွေဒေါအောင်ဆန်းစုကြည်နဲ့တိုင်းရင်းသားတွေအကုန်လုံးပြဿနာတွေတက်တယ်လက်ခဲတင်းလင်းနေဖြစ်တယ်ဒေါအောင်ဆန်းစုကြည်သူ့ဟာသူဘလောက်ပဲကာကွယ်ခံရတဲ့သူတွေကသူတို့ရဲ့တရားမျှတမှုမရရအောင်ဆိုပြီးသူတို့တစ်ချိန်လုံးတောင်းနေတယ်။အဲ့ဒီအခါမှာဘာဖြစ်လဲ?ပြဿနာကတိုင်းပြည်ထဲမှာလက်ခဲတင်းလင်းနေမဟုတ်ဘူးဗျာ။တိုင်းပြည်ကပြဿနာတွေအမျိုးမျိုးဖြစ်ပြီးတော့ဒေါအောင်ဆန်းစုကြည်ကိုမလင်းစန့်ကျင်တဲ့သူတွေပေါ်လာတယ်။ဒေါအောင်ဆန်းစုကြည်ကိုလေးစားပါတယ်ဆိုတဲ့သူတွေပင်လင်းဒေါအောင်ဆန်းစုကြည်ကိုစန့်ကျင်လာတယ်။ဒေါအောင်ဆန်းစုကြည်ကိုမေးခွန်းနေမေးလာတယ်။ဒါဒေါအောင်ဆန်းစုကြည်ဆိုတဲ့လူတစ်ယောက်ကိုကြုံရတဲ့အခက်ခဲကိုပြောတာနော်ကျွန်တော်ပြောတာဒေါအောင်ဆန်းစုကြည်တကယ်ကြုံရတဲ့ကိစ္စကိုပြောတာစီသူရေပြောချင်တာပြောအခုကိုစိုးသူရရေပေါ့တတိယအခုပညာရှင်ဆိုတဲ့လူတွေရှိတယ်ခင်ဗျားတို့ပညာရှင်ဆိုတဲ့လူတွေကနိုင်ငံရေးသမားလည်းမဟုတ်ဘူးပညာရှင်ဆိုတဲ့လူတွေကခင်ဗျားတို့ဘာမှအဆုံးဖြတ်ပေးနိုင်တာလည်းမဟုတ်ဘူးခင်ဗျားတို့ကခင်ဗျားတို့သူများလုပ်တဲ့နောက်မှာလိုက်ပြီးတော့ကတော့ပါရဲ့လေဖန်ဒန်းစီပြီးတော့ထွက်သမျှကဏ္ဍကိုပေါက်ဖော်လိုက်လုပ်နေတဲ့လူတွေထပ်ပြောဦးမယ်နော်ခင်ဗျားတို့တည်င်းဌာနမကလို့ပညာရှင်မကလို့ဘာကောင်တွေပဲဖြစ်ဖြစ်ခင်ဗျားတို့ကသူများလုပ်သမျှနောက်မှာလေဖန်ဒန်းစီပြီးတော့လေဖန်ဒန်းစီပြီးတော့နော်ထွက်သမျှနံပါတ်ကိုလိုက်ပြီးတော့ဟိုချဲကဏ္ဍတော့တလို့ပေါက်ဖော်လိုက်လုပ်နေခင်ဗျားတို့ပညာရှင်လို့ပြောတဲ့လူတွေထဲမှာခင်ဗျားတို့ကိုယ်တိုင်ခံရတဲ့ကိစ္စနဲ့ခင်ဗျားတို့ကရတဲ့ကိစ္စပို့ပြီးတော့များနေတာခင်ဗျားတို့ကနိုင်ငံရေးကိုအကြောင်းပြပြီးတော့နိုင်ငံဟိုအပြည့်ကိုထွက်ပြေးသွားမယ်ပညာတွေသင်မယ်ခင်ဗျားတို့သင်ထားတဲ့ပညာတွေဆိုတာအတမိုးဝမ်းကြောင်းပညာဆိုတာခက်နေနေခင်ဗျားတို့လျှောက်ပြောနေတာနိုင်ငံရေးသိပ္ပံလို့လူခွေရေးလို့ဘာလို့ပဲနိုင်ငံတကာမှာခင်ဗျားတို့သင်နေတာထပ်ပြပြမယ်ဗမာပြည်ကနေစေးချောင်းကနေပြီးတော့နော်ဟို88ရေးထင်းမှာစေးချောင်းကနေပါသွားပြီးသွားလို့နော်နိုင်ငံရောက်သွားရင်တော့ဆရာဝန်ပြန်ဖြစ်တဲ့လူကတော်တော်ရှားတယ်ပွင့်ပွင့်လေးလေးပြောတဲ့ကိစ္စနိုင်ငံရဲ့ချားမှာတကယ်အသက်မွေးဝမ်းကြောင်းပညာတွေကိုသင်ရတဲ့ကိစ္စဆိုတာလွယ်တဲ့ကိစ္စမဟုတ်ဘူးဒါကခင်ဗျားတို့နိုင်ငံရဲ့ချားမှာကျုံးနေတဲ့ကိစ္စကိုပြောတာအခုဒီမှာကြည့်နေတဲ့လူတွေလည်းရှိတယ်နိုင်ငံရဲ့ချားမှာအသက်မွေးဝမ်းကြောင်းပညာနဲ့ဟိုဘယ်လိုပြောမလဲဆိုတော့စကောလာရတဲ့လူကတော်တော်ရှားတယ်နိုင်ငံရဲ့သိပ္ပံတို့လူခွင့်ရေးတို့မဟုတ်ကဟုတ်ကပြောတဲ့ကိစ္စမျိုးတွေအကုန်လုံးသူတည်တနာတို့ဘာလို့အဲ့ဒါမျိုးတွေကိုပဲကတော့ပါရဲ့ဟိုပညာတော်သင်စုတွေပေးနေတာအဲ့ဒီလိုမဟုတ်လို့ကတော့ခင်ဗျားဆရာဝန်ဖြစ်ချင်တာကိုယ့်ပုဆာနဲ့ကိုယ်ကကြောင်းလာတတ်ပဲဒါမှမဟုတ်လို့ရှိလို့ရှိရင်တခြားဟိုဟိုဘလို့ပြောမလဲဟိုဖခင်ကြောင့်အဖွဲစည်းလို့ဘာလို့အဲ့ဒီရနေပြီးတော့ပေးမှာ
အဲ့တခါတခါကြားလို့ရှိရင်ကျွန်တော်တို့ကပြောရတာခက်လာတယ်ဆိုတဲ့ကိစ္စခင်ဗျားတို့အခုပြောနေတဲ့ကိစ္စရှိဒီစစ်တပ်ကငါတို့ကအမြင့်ဖြုတ်နိုင်မှာမဟုတ်ဘူးခင်ဗျားတို့တိုက်လာအဲ့ပြောတဲ့ကောင်တွေကဒီစစ်တပ်ကိုအမြင့်ဖြုတ်နိုင်တယ်မဖြုတ်နိုင်ဘူးပြောအောင်ခင်ဗျားတို့တိုက်ဖူးလာဗမာပြည်မှာဘယ်အချိန်ဘယ်အခါကဒီစစ်အာဏာရှင်စနစ်ကိုတေးသေးချာချာတိုက်ခဲ့တာအခုလိုမျိုးတိုက်ခဲ့တာရှိခဲ့တယ်ကျွန်တော်ပြောပြအောင်မယ်ကျွန်တော်တို့ ABS ရဲ့မှာကျွန်တော်ပါခဲ့ဘူးလေABS ရဲ့မှာပါခဲ့ဘူးလေဆိုပေမဲ့ ABS ရဲ့ကရဲဘော်တွေကသူတို့တိုက်ချင်တိုင်းတိုက်နေရတာမဟုတ်ဘူး ABS DFT ကချင်ကတိုက်ဆိုတိုက်ရတယ်ကရင်ကတိုက်ဆိုတိုက်ရတယ်ရှမ်းကတိုက်ဆိုတိုက်ရတယ်ကရင်ကတိုက်ဆိုတိုက်ရတယ်ကျွန်တော်တို့ ABS ရဲ့မှာဘာမှဆုံးဖြတ်ချက်လည်းမရှိဘူး ABS ရဲ့မှာတကယ်ဝင်ခွေရပေါက်ရလန်းနေလည်းမရှိဘူး ABS DFT ဆရာနာရှင်စနစ်ကိုတိုက်ချင်နေဆိုပြီးတော့တိုင်းရင်းသားတွေရဲ့အကူအညီနဲ့တိုင်းရင်းသားတွေပေးတဲ့အခွင့်အရေးတွေကနေပြီးတော့ဆရာနာရှင်စနစ်ကိုတိုက်နေရတာအခုຫນွေဦးတော်လိုင်းရေးမှာကြားလို့ရှိလို့ရှိတယ်တိုင်းရင်းသားတွေလည်းမဟုတ်ဘူး PDF အဖွဲ့အစည်းတွေကဘယ်တိုင်းရင်းသားတွေရဲ့ကတော့ပါရဲ့ဟိုဆုံးဖြတ်ချက်တွေဘယ်တိုင်းရင်းသားတွေကတိုက်ဆိုတိုက်မတိုက်ဆိုမတိုက်နဲ့ဆိုတဲ့အမိန့်တွေကိုနားခံစရာမလိုဘူးဘုံတကားတော့သူကသူတိုက်ချင်တိုက်ပဲမတိုက်ချင်မတိုက်ဘူးကြံတဲ့ဒေသခံနယ်မြေအဖွဲ့အစည်းတွေကလည်းငါတို့ကငါတို့တိုက်ချင်တိုက်ပဲမတိုက်ချင်မတိုက်ဘူးတဝယ်မှာရှိနေတဲ့ PDF တွေကလည်းငါတို့ကငါတို့တိုက်ချင်တိုက်ပဲမတိုက်ချင်မတိုက်ဘူးဆိုတဲ့ကိုယ်ပိုင်ဆုံးဖြတ်ချက်တွေရှိတယ်ကိုယ်ပိုင်ဆုံးဖြတ်ချက်တွေနဲ့တိုက်နေတဲ့အတွက်ဒီဆက်အနာရှင်စနစ်ကိုအမြင့်ပြောက်အောင်တိုက်နိုင်တယ်မတိုက်နိုင်ဘူးဆိုတဲ့ကိစ္စကအဲ့ဒီတိုက်နေတဲ့သူတွေအပေါ်မှာပဲမူတည်တယ်။ခမားတို့ရှောက်ပြောနေတဲ့အပေါ်မှာတခုမှမမူတည်ဘူး။ကျွန်တော်ရှောက်ပြောနေတဲ့အပေါ်မှာတခုမှမမူတည်ဘူး။နောက်တစ်ချက်ကခမားတို့ကဟာ operation ပေါ်တစ်တုံညာနှစ်ခွန်လောက်လာလို့ရှိရင်စာထုတ်တယ်မထုတ်ဘူး။ခမားတို့စာထုတ်ဖို့မထုတ်ဖို့ခမားတို့ချီကျူးဖို့မချီကျူးဖို့ဂယုဆိုင်ပြီးတော့မြောက်ပိုင်းသုံးဘွဲကတိုက်နေတာမဟုတ်ဘူး။မြောက်ပိုင်းသုံးဘွဲက तू လုတ်တဲ့အလုပ်ကို तू လုတ်နေတာရန်သူအားနေတဲ့ထင်လို့ရှိရင် तू တို့ဝင်တိုက်တယ်ရန်သူမအားနေဦးထင်အခြေအနေကိုစောင့်ကြည့်မယ် तू တို့ကိစ္စနဲ့ तू တို့လုတ်နေတာရခိုင်နေတဲ့ तू တို့ကိစ္စနဲ့ तू တို့လုတ်နေတာတအံပလောင်နေတဲ့ तू တို့ကိစ္စနဲ့ तू တို့လုတ်နေတာကရင်နေတဲ့ तू တို့ကိစ္စနဲ့ तू တို့လုတ်နေတာကျွန်တော်ပြောချင်တာကခမားတို့ပညာရှင်ပြောနေတဲ့သူတွေခမားတို့ကိုမေးခွန်းတိတိချာချာမေးမယ်ဟေ့ဆိုရင်ခမားတို့ဖြေရဲလာဆိုတဲ့ကိစ္စပဲခမားတို့ကိုမေးခွန်းတိတိချာချာမေးမယ်ဟေ့ဆိုလို့ရှိရင်ခမားတို့ဖြေရဲလာခင်ဗျားတို့ပြောချင်တဲ့ကိစ္စနဲ့ပြည်သူလူထုကိုခင်ဗျားတို့ကလိန်ကချစ်မလုပ်ဖို့ကိစ္စအဲ့ဒီကိစ္စကိုပြောတာခင်ဗျားတို့ပညာရှင်တွေတော့ဗမာပြည်ကိုချစ်တာလည်းမရှိဘူးခင်ဗျားတို့ပညာရှင်တွေတော့ဗမာပြည်ကိုကူညီချင်တာလည်းမရှိဘူးခင်ဗျားတို့ပညာရှင်တွေတော့ဗမာပြည်ကိုပြောချင်တာပြောတာလည်းမရှိဘူးဆရာနာရှင်ကိုအမြင့်ပြောအောင်တိုက်မယ်ဆိုတဲ့ကိစ္စမှာတရားမျှတမှုတရားဥပဒေကသိအရေးကြီးစစ်တပ်ကပုံမှန်လေးပြောရင်ကျွန်တော်တို့ပြည်သူလူထုနဲ့ခွဲပြီးတော့ကိုသူတို့ကသူတို့နေထားပြီးတာထပ်ပြောမယ်နော်စစ်တပ်ကသူတို့ဟာသူတို့ခွဲပြီးတော့နေထားဘူးလားနေပြီလားစစ်တပ်မိသားစုအတိုင်းဝိုင်းနေတာသူတို့တက်အတိုင်းဝိုင်းမှာပဲနေတယ်ကျွန်တော်ထပ်ပြောမယ်နော်စစ်တပ်မိသားစုအများစုကသူတို့ဟာသူတို့တက်အတိုင်းဝိုင်းနေမှာပဲသူတို့ဟာသူတို့နေရအခုဗိုလ်ချုပ်တို့ဗိုလ်မှုအော်ဗိုလ်ချုပ်တို့ဗိုလ်ချုပ်ကြီးသားသမီးတွေဆိုတဲ့ဟာနေတဲ့အချိန်သူတို့အဖေတွေဗိုလ်မှုတို့နော်အော်ဘယ်လိုပြောမလဲတိုက်ရဲမှုတို့ဗိုလ်မှုတို့ဖြစ်တဲ့အချိန်မှာဒီလူအများစုကစစ်တပ်အတိုင်းဝိုင်းနေမှာနော်သူတို့စစ်စခန်းထဲမှာသူတို့ကသူတို့နေကြဥပမာတစ်ခုကိုကျွန်တော်ပြပြမယ်ကျွန်တော်တို့ပပိန်ရှိတဲ့အေရော်ဒီတိုင်းမှာရှိစစ်တပ်ကသူ့ဟာသူနေတာကြောင်းတက်တဲ့အချိန်ဆိုလို့ရှိလို့ရှိရင်သူတို့စစ်ကားကြီးတွေနဲ့ကြောင်းလာတက်တာညနေဆောင်ရင်သူတို့သားသမီးတွေသူတို့အကုန်လုံးတက်စခန်းထဲကိုပြန်သွားတာအဲ့ဒါပပိန်တစ်ခုထဲမှာမှမဟုတ်ဘူးတခြားနေရာတွေတခြားမြို့တွေမှာလည်းဒီအတိုင်းပဲဥပမာမြေကြီးနားတို့ဘာတို့မှလည်းသူတို့စစ်တပ်အတိုင်းဝိုင်းနေရလူတွေကသူတို့ကြောင်းလာတက်အပြင်မှာကြောင်းလာတက်တက်မယ်ကျူရှင်လာတက်တက်မယ်အချိန်တန်လို့ရှိရင်သူတို့စခန်းထဲသူတို့ပြန်ဝင်သွားတာစစ်တပ်ကသူ့အသူခွဲထားပြီးသားကျွန်တော်တို့ကခွဲနေတာမဟုတ်ဘူးပြည်သူလူထုကခွဲနေတာမဟုတ်ဘူးစစ်တပ်ကသူ့အသူခွဲနေပြီးသားခင်ဗျားတို့အခုပြောနေတဲ့လာပြီးတော့လက်နဲ့ချတယ်လက်နဲ့ချတယ်လက်နဲ့ချတယ်ဆိုတဲ့ကိစ္စအန်ယူဂျီကလူတွေပဲရှောက်ပြီးမဟုတ်ကောက်ကပြောနေတာရှိတယ်အန်ယူဂျီလူကြီးတွေပါခင်ဗျားတို့အခုကျွန်တော်တို့ PDF တွေလည်းမတိုက်ဘူးတိုင်းရင်းသားတွေလည်းမတိုက်ဘူးဆိုရင်အဲ့ဒီစစ်တပ်ကလူတွေသူ့အသည့်နဲ့နော်သူ့အသည့်တရားနဲ့သူ့ဟာသူကျွန်တော်တို့ဘက်ကဗတ်ပြောင်းလာမယ်ဆိုလို့ရှိရင်တယောက်ဘလောက်ကိုပဲပြနှစ်ယောက်လောက်ကိုပဲပြကျွန်တော်ထပ်ပြီးတော့ခင်ဗျားတို့ကိုမေးတာတကယ်လို့မြောက်ပိုင်းမှာပေါ့နော်တိုက်ရင်တစ်ခုလုံးကလက်နဲ့ချတယ်ဆိုပြီးခင်ဗျားတို့ပြောတယ်တကယ်လို့မတိုက်ဘူးမတိုက်ဘူးဆိုလက်နဲ့လာချမထင်ဘူးခင်ဗျားတို့ပညာရှင်တွေပဲပြောတယ်စစ်တပ်ကဗတ်ပြောင်းမှုကအရင်အခက်အခဲရှိတယ်သူတို့မှမိသားစုတွေရှိတယ်သူတို့မှစီးပွားရေးတွေရှိတယ်ပြောတယ်အခုသူတို့အသက်အန္တရာယ်နဲ့ကြုံတဲ့အချိန်သူတို့ကိုတကယ်တိုက်တဲ့အချိန်လက်နဲ့လာချတဲ့ရဲဘော်တွေအဲ့နဲ့လာချတဲ့အရာရှိသူတို့မိသားစုတွေခေါ်လာတာသူတို့သားသမီးတွေခေါ်လာတာကြောပိုးလာတာသူတို့အဖေတွေအမေတွေကိုပကတ်နဲ့ထမ်းပြီးတော့လာတာအကုန်ထားခဲ့တာပဲအကုန်ထားခဲ့တာပဲ
ကို့အသက်အန္တရာယ်ထဲဘယ်သူမှပို့ပြီးတော့အရေးကြီးတာမဟုတ်ဘူးအဲ့တော့ခမားတို့ပညာရှင်ပညာရှင်ပညာရှင်ဆိုပြီးခမားတို့ပြောနေတာကျွန်တော်တို့နားလည်တယ်သွေးထွက်သန်ယုံမှုအ ਨੇ ဆုံးဖြစ်အောင်ခမားတို့ပြောနေတဲ့ကိစ္စတွေထပ်ပြီးတော့ပြောမယ်သွေးထွက်သန်ယုံမှုအ ਨੇ ဆုံးဖြစ်အောင်ပြည်သူလူထုမထိခိုက်အောင်ခင်ဗျားတို့ပြောနေတဲ့ဇာတ်ရည်အကုန်နားလည်ရနော်သွေးထွက်သန်ရုံအနည်းဆုံးဖြစ်အောင်ပြည်သူလူထုမနစ်နာအောင်တိုင်းပြည်ကြီးမထိခိုက်အောင်ရှောက်ပြောနေတယ်ဒီစစ်တပ်အုပ်ချုပ်နေတဲ့အချိန်မှာပြည်သူလူထုမထိခိုက်ဘူးလားဒီစစ်တပ်အုပ်ချုပ်နေတဲ့အချိန်မှာတိုင်းပြည်မနစ်နာဘူးလားဒီစစ်တပ်အုပ်ချုပ်နေလို့ခင်ဗျားတို့ကိုယ်တိုင်နိုင်ငံရချားမှာထွက်ပြီးတော့ပညာသင်နေရတာမဟုတ်ဘူးလားဒီစစ်တပ်ကအာဏာမသိရင်ဗမာပြည်မှာကပတ်အဟုတ်အာရှမှာအကောင်းဆုံးဆိုတဲ့တက္ကသိုလ်တွေကဗမာပြည်မှာရှိခဲ့တာခင်ဗျားတို့ကိုယ်တိုင်မေ့နေပြီခင်ဗျားတို့သင်ထားတဲ့ပညာရက်တွေကနိုင်ငံတကာမှာဘာမှလှုပ်ရှားလို့မရဘူးခင်ဗျားတို့ကဗမာပြည်ကကတော့ဗာရဲ့ပြောလို့ရှိရင်ကိုကြီးကျော်နဲ့မန်နယ်လေးလင်ဟိုလင်မယားလုပ်တန်းကစားတဲ့ဆိုတဲ့ကျန်းစာတွေပြုတ်ပြီးတော့နိုင်ငံတကာမှာသုံးလို့မရတဲ့ဘာသာရက်တွေဘွဲ့တွေယူပြီးတော့ခင်ဗျားတို့စကားပြန်လှုပ်တဲ့ပုံစံမျိုးနဲ့ခင်ဗျားတို့ဗမာပြည်မှာလာပြီးတော့လှုပ်ရှားခဲ့တာသိစိတ်အစိုးရတက်တဲ့ခေတ်ကာလမှာလည်းခင်ဗျားတို့အဲ့ဒါနဲ့ပဲနိုင်ငံသားတွေနဲ့ခင်ဗျားတို့ကအင်္ဂလိပ်လိုပြောတတ်တယ်သိစိတ်လိုပြောချင်တဲ့ဟာတွေရှောက်ပြောတယ်သိစိတ်လိုမပြောတဲ့ဟာတွေကလိန်ပေးပြီးတော့ခင်ဗျားတို့လူလေတွေလှုပ်ခဲ့တာကလိန်ကကြစ်တွေလှုပ်ခဲ့တာအန်စီတွေလှုပ်ခဲ့တာမဟုတ်ဘူးလားအခုလေခမားတို့ကသတင်းတောက်တွေနဲ့ခမားတို့ပြောချင်တာပြောပြီးတော့ပြည်သူလူထုကိုထပ်ပြောနေတယ်ပြည်သူလူထုကအမြဲတမ်းနစ်နာတယ်ပြည်သူလူထုကအမြဲတမ်းထိတိုက်တယ်ပြည်သူလူထုကအမြဲတမ်းဒုက္ခရောက်တယ်အခုမြောက်ပိုင်းသုံးပေါ်ဖြစ်တယ်စစ်ပွဲတွေနိုင်နေနိုင်နေဆိုပြီးကျွန်တော်တို့ကြီးညာနေတယ်ပြည်သူလူထုကဒုက္ခရောက်နေတာပဲဒါပေမဲ့အဲ့ဒုက္ခရောက်နေတဲ့ပြည်သူလူထုကတခွမှမပြောဘူးခမားတို့ပညာရှင်ဆိုတဲ့လိန်စားနေတဲ့ကောင်တွေအကုန်လုံးကခမားတို့တွက်ကိန်းတွေပားနေတာပြုတ်နေတာကိုကတော့ဗာရဘယ်လိုပြောမလဲဆိုလို့ရှိရင်ပြင်ဖို့အတွက်ခမားတို့ကစစ်ပွဲရပ်ဖို့အတွက်ခမားတို့စကားတွေရှောက်ပြောနေတယ်လူခွေသမားတွေဆိုတဲ့လူတွေအကုန်လုံးကခမားတို့တွေတင်လို့ဆင်လို့ခွင့်ရလို့မရမှာဆိုလို့ခမားတို့ရှောက်ပြောနေတာကျွန်တော်ထပ်ပြောဦးမယ်အခု operation 1392ခုမှာအောင်မြင်မှုတွေအများကြီးရတယ်အောင်မြင်မှုတွေအများကြီးရတယ်လို့ပဲပြည်သူတွေလည်းအများကြီးဒုက္ခရောက်တယ်ဒုက္ခရောက်တဲ့ပြည်သူတွေကစစ်ပွဲအကြောင်းကိုတခွမှမပြောဘူးနင်တို့တိုက်လို့ငါတို့ဒုက္ခရောက်တယ်မပြောဘူးနင်တို့တိုက်လို့တစ်ချိန်ကျရင်ငါတို့တွေအဆင်ပြေမယ်ဆိုပြီးအဲ့ပြည်သူလူထုကပြောနေတယ်တရုတ်ပြည်မှာဒုက္ခရောက်နေတဲ့ဗမာပြည်သူလူထုတွေပြောနေတယ်ကြည့်ရွှေရောဘက်ကနေပြီးတော့เนาะဟိုဘယ်လိုပြောမလဲဝါဘက်ကိုထွက်ပြေးသွားတဲ့ပြည်သူလူထုတွေကပြောနေတယ်ဒီစစ်တပ်ကကောင်းလေသေပါစေဒီစစ်တပ်ကကောင်းလေသေပြီငါတို့တွေဒီနေမြေမှာငါတို့ယုံကြည်တဲ့ခေါင်းဆောင်တွေတက်ပြီးဟေးဆိုငါတို့အဆင်ပြေမယ်ဆိုပြီးပြောနေတယ်မပြောနေတဲ့သူတွေကဗမာနိုင်ငံရေးသမားတွေနိုင်ငံတကာမှာပညာသင်ပြီးတော့ကတော့ပါရဲ့ဟိုအလုံးမရှိအကိုင်မရှိနဲ့ဗမာပြည်ကိုလိန်စားနေတဲ့ကောင်းတွေကမပြောနိုင်ဘူးဖြစ်နေအချင်းစစ်ဆောင်တွေသူတို့ဒုက္ခရောက်နေတာသူတို့ညှဉ်းညူတယ်သူတို့မှညှဉ်းညူခွင့်လည်းရှိတယ်ဒါပေမဲ့စစ်တပ်ကို KIA တိုက်လို့အဲ့ကချင်းစစ်ဆောင်တွေတစ်ချက်မှမတိုက်ပါနဲ့ငါတို့ထပ်ပြေးရမယ်ဆိုပြီးတစ်ခါမှမပြောဘူးပြောနေတာဘယ်သူတွေလဲလူအခွေရေးသမားတို့ပညာရှင်တို့ပဲပြည်သူလူထုနဲ့နားတယ်အတိုင်းပြည်နဲ့နားတယ်ပြည်သူလူထုနဲ့နားတာမဟုတ်ဘူးတိုင်းပြည်နဲ့နားတာလည်းမဟုတ်ဘူးခင်ဗျားတို့ကိုယ်တိုင်မင်းတွေနိုင်ငံရချားမှာပညာတော်သင်စုနဲ့ခင်ဗျားတို့ပညာတော်သင်နေခင်ဗျားတို့ကိုယ်တိုင်နဲ့နားလေနောက်ဆုံးကုန်ကုန်ပြောလို့ရှိရင်ကျွန်တော်တို့နိုင်ငံမှာအာဏာရှင်အာဏာရှင်နေမဟုတ်ဘူးတည်ထောင်ဌာနတွေမှာပါအာဏာရှင်ရရှိနေတာဒီတည်ထောင်ဌာနတွေမှာလည်းကတော့ဗာရဲ့ဟိုတည်ထောင်ဆိုတဲ့လူတွေအကုန်လုံးပုံစံတွေမပြောင်းတော့ဒီလူတွေကပဲတစ်ချိန်လုံးပဲဒီတည်ထောင်ဌာနတွေအကုန်လုံးနှစ်ပေါင်း၄60တခါလဲကင်ထားပြီးတော့သူတို့နဲ့အစီအပြေတဲ့လူတွေသူတို့နဲ့သူတို့ဝါဒဖြန့်လို့ရတဲ့လူတွေစစ်တပ်ကဟိုမြဝတီလိုပုံစံမျိုးမဟုတ်ဘူးကျင်းမုံလိုမြဝတီလိုပုံစံမျိုးတွေပဲလုပ်နေတာတော်သေးတယ်အခု VOA မှာဟိုတန်းလွှဲထုံးဆိုတဲ့ကောင်ပြုတ်သွားတယ်ခင်ဗျားတို့ဒီနေရာလူတိုင်းကကတော့ပါရဲ့ခင်ဗျားတို့ပြောသမျှအကုန်လုံးကိုယုံနေမဲ့လူတွေခင်ဗျားတို့ပြောသမျှအကုန်လုံးကိုခေါင်းညိတ်နေမဲ့ကောင်တွေကြီးပဲရှိနေတယ်ခင်ဗျားတို့ထင်းနေတာအညာဒေသမှာအခုစစ်ပြေးနေတဲ့လူတွေအများကြီးရှိနေတယ်အညာဒေသမှာအခုစစ်ပြေးနေတဲ့လူတွေရှိတယ်အဲ့စစ်ပြေးနေတဲ့လူတွေအကုန်လုံးကသူတို့ပြေးနေရလို့ဒုက္ခရောက်လို့ဘဝပြတ်လို့ကျမအမေသေသွားလို့ကျမအဖေသေသွားလို့ငါညီလေးသေသွားလို့ဆိုပြီးတိရောက်မှခင်ဗျဝင်းနေနေတဲ့ကောင်တော့ကောင်းမှမရှိဘူးဒီစစ်တပ်ကိုသေအောင်တိုက်မယ်ဆိုပြီးသူတို့ကတိုက်နေတာဒီစစ်တပ်ကိုပြုတ်အောင်မတိုက်နိုင်ဘူးလို့ပြောနေတာခင်ဗျားတို့ပညာတတ်ဆိုတဲ့ကောင်တွေနိုင်ငံရချားမှာပညာသင်ပြီးတော့ကတော့ပါရဲ့ဟိုဝင်ပြောက်မဲ့ကောင်တွေပဲခင်ဗျားတို့ပြောနေတာအဲ့တော့ခင်ဗျားတို့ထပ်ပြောချင်တာခင်ဗျားတို့ပြောချင်တာပြောခွင့်ခင်ဗျားတို့မှရှိတယ်
ခမရတို့တွေအကုန်လုံးမှာမိုက်တည်ရှိတယ်။ကျွန်တော်တို့လိုကောင်မျိုးပြောလို့ရှိရင်တော်ကြာကြောက်လို့ရှိလို့ရှိရင်လာပြီးတော့ဟုတ်ပုံမှန်လေးလေးပြောလို့ရှိရင်စစ်တပ်ကကောင်တွေတောင်မှကျွန်တော်တို့ကိုလာပြီးတော့ဟုတ် report သိမ့်မထူ။ဘာဖြစ်လို့လဲကျွန်တော်တို့မှန်မှန်ကန်ကန်ဝေဖန်နေတဲ့အခါကြောက်လို့ရှိလို့ရှိရင်ငါတို့လည်းထိတယ်သူတို့လည်းထိတယ်ဆိုပြီးတော့50 50ဆိုပြီးတော့စစ်တပ်ကကောင်တွေတောင် report သိမ့်ပြီးလာမထူ။ကျွန်တော်တို့ report ထုတ်လဲဆိုတာအဲ့ညီဘောတွေအဲ့ပညာတတ်ဆိုတဲ့ကောင်တွေလှုပ်ရှားနေတဲ့ကောင်တွေကကျွန်တော်တို့ report ပို့ထုတ်တာကျွန်တော်တို့ကတည်ပြီးသားအခုတိုင်နေတယ်တိုင်ရင်လာကောင်းတော့တယ်သူတို့ခွင့်ရသူတို့တောင်းနေတာသူတို့လူမျိုးသူတို့ကိုထောက်ခံတာပြီးတာအာယူကြီးသူတို့ကိုထောက်ခံတာမထောက်ခံတာဘာမှလေးသူတို့ထောက်ခံတာမထောက်ခံတာသူတို့ခရီးပလဲမဆိုင်ဘူးသူတို့ဘာမှလည်းမပြောဘူးခင်ဗျားတို့ဘာမှလေးတိုက်တိုင်မတိုက်တိုင်သူတို့ဘာတခုံးပြောလဲအခုကချင်တွေကနေပြီးတော့အာယူကြီးငါတို့တိုက်တယ်ပြီမင်းတို့တိုက်ဆိုပြီးတော့လည်းမင်းတို့အာယူကြီးဂရုလည်းမဆိုင်ဘူးမင်းတို့ပီဒီရက်တွေလည်းဂရုမဆိုင်ဘူးသူတို့လှုပ်ရှားရှိတဲ့အလုပ်ကိုသူတို့လုပ်တယ်သူတို့လုပ်နေတဲ့အလုပ်ကိုခင်ဗျားတို့ဝင်မလျှောက်ဖို့အရေးကြီးတာခင်ဗျားတို့ဝင်ပြီးပါစမအားဖို့အရေးကြီးတာမဟာမိတ်အနေနဲ့စုပေါင်းပြီးတိုက်ဖို့လိုအပ်တာတော့မှန်တယ်ကျွန်တော်ပြောတာတကယ်တော့အခုခင်ဗျားတို့ပြောနေတယ်။မြောက်ပိုင်းမှာမဟာမိတ်အဖွဲ့တွေတိုက်နေတယ်။ UNG ကြီးကြာထားတာရှိတယ်ရန်ကုန်မှာကတ်နေပြီ။ရန်ကုန်မှာ UND UNG ရဲ့တိုက်ရဲ့ PDF တွေအကုန်ပြည့်နေတယ်။နေပြီးတော့မှအကုန်ပြည့်နေတယ်။ခင်ဗျားတို့မတိုက်လို့ဘယ်တိုင်းရင်းသားအဖွဲ့အစည်းကမှတခေါက်မှမပြောဘူး။ခင်ဗျားတို့လုံနိုင်တဲ့အချိန်ခင်ဗျားတို့လုံခင်ဗျားတို့မလုံနိုင်တဲ့အချိန်ခင်ဗျားတို့မလုံဘူး။တကယ်နေပြီးမှစစ်တိုက်နေတဲ့ PDF တွေကလည်းဘာတခေါက်မှမပြောဘူး။အဲ့ပညာရှင်ဆိုတဲ့ကတော့ပါရဲ့နိုင်ငံရေးလေ့လာသုံးသပ်ပါတယ်ဆိုတဲ့ဒီစောက်ယူစောက်ပေါ်နေတယ်ဒီစောက်ယူစောက်ပေါ်တရင်နာနာနေတယ်မဟုတ်ပါကတည်းပဲရှောက်ပြောနေတဲ့ချိန်လုံးအင်တာဗျူးလို့ကြည့်လိုက်လို့ရှိလို့ရှိရင်စစ်တပ်ကိုအမြင့်ပြောက်အောင်တိုက်နိုင်မှာမဟုတ်ဘူးဒီစစ်တပ်ကြီးကိုဘယ်လိုသွားထားမလဲရာဇဝတ်မှုလုပ်တဲ့ကောင်တွေအကုန်လုံးကိုထပ်ပြောအောင်မယ်နော်ရာဇဝတ်မှုလုပ်တဲ့ကောင်တွေအကုန်လုံးကိုဖမ်းဖို့အတွက်နိုင်ငံတိုင်းမှာထောင်ဆိုတာရှိတယ်ရာဇဝတ်မှုလုပ်တဲ့ကောင်တွေအကုန်လုံးကိုထပ်ပြောအောင်မယ်နော်ရာဇဝတ်မှုလုပ်တဲ့ကောင်တွေအကုန်လုံးရာဇဝတ်မှုကျူးလွန်တဲ့သူတွေအကုန်လုံးကိုထားဖို့ဆိုပြီးတော့နိုင်ငံတိုင်းမှာထောင်ရှိတယ်ဒီစစ်တပ်ကလူတွေအကုန်လုံးအမြင့်ဖြုတ်တာမဖြုတ်တဲ့ကိစ္စကိုပြောနေတာမဟုတ်ဘူးဒီစစ်တပ်ထဲမှာရာဇဝတ်မှုဘယ်သူလုပ်လဲမလုပ်ဘူးလေလုပ်တဲ့သူအကုန်လုံးကိုထားဖို့အတွက်ထောင်အခုချိန်မှာ10,000ပဲရှိတယ်ဆိုတော့နောက်ထပ်1,100ထပ်ဖွင့်ဖို့လိုတယ်တရားမျှတမှုကိုပေးဖို့လိုတယ်တိုင်းပြည်ရဲ့ဗန္နာငွေတွေကိုခိုးထားပြီးရဲ့ဆိုလို့ရှိရင်ပြန်သိမ်းဖို့လိုတယ်အဲ့တော့ခင်ဗျားတို့အခုပညာရှင်ပညာရှင်ခင်ဗျားတို့ပညာရှင်ဆိုတဲ့အများစုကဒေါ်အောင်ဆန်းစုကြည်ကိုထောက်ခံတဲ့လူတွေပဲနိုင်ငံရေးလေးကသုံးသပ်ပါတယ်ဆိုတဲ့လူတွေအကုန်လုံးကဒေါ်အောင်ဆန်းစုကြည်ကိုထောက်ခံတဲ့လူတွေပဲတရားမျှတမှုကိုဒေါ်အောင်ဆန်းစုကြည်မပေးနိုင်တဲ့အခါမှာဒေါ်အောင်ဆန်းစုကြည်ကိုယ်တိုင်ပြဿနာတက်လာမတက်ဘူးလားဆိုတဲ့ကိစ္စကိုခင်ဗျားတို့ဖြေပြောတယ်ခင်ဗျားတို့အကုန်လုံးယူကြည့်အောင်ဆောင်သွားတယ်ထပ်ပြောဦးမယ်နော်ဒေါ်အောင်ဆန်းစုကြည်ကတရားမျှတမှုကိုမပေးနိုင်တဲ့အတွက်ပြဿနာတက်လာမတက်ဘူးလားမေးလို့ရှိရင်ခင်ဗျားတို့ယူကြည့်အောင်အကုန်ဆောင်သွားတယ်ဘယ်တရင်တော့ကမှလည်းဒီကိစ္စမျိုးကိုမေးတာမဟုတ်အခုကရင်နီပြည်နယ်ကဥခုတဲ့ရှိတယ်ကရင်နီပြည်နယ်ကဥခုတဲ့ရှိတယ်ဥခုတဲ့ဘာပြောလဲဒေါအောင်ဆန်းစုကြည်ကို NCA အစည်းအဝေးတက်လာတဲ့အချိန်မှာကျွန်တော်တို့တိုင်းရင်းသားတွေကဖေးစရာလည်းမရှိဘူးယူစရာလည်းမရှိဘူးကျွန်တော်တို့ရဲ့ရတဲ့ရတတ်တဲ့အခွင့်အရေးကိုကျွန်တော်တို့လာတောင်းတာလာပြောတာခင်ဗျားတို့ရှိရလာပြီးတောင်းလည်းမတောင်းယူလည်းမယူကျွန်တော်တို့ရတဲ့ရတတ်တဲ့အခွင့်အရေးကိစ္စကိုပဲကျွန်တော်တို့ပြောတာအခုအဖမ်းခံရလို့ဒေါ်အောင်ဆန်းစုကြည်ကိုပြောတာမဟုတ်ဘူးဒေါ်အောင်ဆန်းစုကြည်အစိုးရလက်ထက်မှာတိုင်းရင်းသားတွေနဲ့ပို့ပြီးတော့ပြဿနာတက်တယ်ခင်ဗျားတို့ကအဲ့တော့ဘာပြောလဲစစ်တပ်ကအောင်ဆန်းစုကြည်ကိုအလွဲသုံးစားလုပ်တာပါဒေါ်အောင်ဆန်းစုကြည်ကိုခုတုံးလုပ်တာပါဒေါ်အောင်ဆန်းစုကြည်ကိုစစ်တပ်ကခုတုံးလည်းလုပ်လို့လည်းမရဘူးအလွဲသုံးစားလုပ်လို့လည်းမရဘူးဘာဖြစ်လို့လဲတရားမျှတမှုကိုဒေါ်အောင်ဆန်းစုကြည်မပေးနိုင်ဘူးဆိုရင်အုပ်ချုပ်နေတဲ့နိုင်ပြည်ကိုအုပ်ချုပ်နေတဲ့သူကတရားမျှတမှုကိုမပေးနိုင်ဘူးရာဇဝတ်မှုကိုအရေးမယူနိုင်ဘူးဆိုရင်ဒေါ်အောင်ဆန်းစုကြည်ကိုတိုင်းပြဿနာတက်နေမှာပဲတိုင်းရင်းသားတွေနဲ့မှမဟုတ်ဘူးခင်ဗျားတို့ပြောနေတဲ့ဗစ်တိုးရီးယားလေးရဲ့မိဘတွေအကုန်လုံးက NLD အစိုးရကိုအဲ့ဒီအချိန်မှာအာဏာယူထားတဲ့ NLD အစိုးရကိုဒီငါသမီးလေးမရင်ချင်းခံရတဲ့ကိစ္စမှာ NLD အစိုးရကအရေးယူမပေးနိုင်ဘူးဆိုတဲ့ကိစ္စတသက်လုံးသတိရနေမှာသူတို့ရင်ပတ်ထဲမှာဘာမှမကြည့်ဘူးအခုကခင်ဗျားတို့ကခင်ဗျားတို့လှုပ်ချင်တာလျှောက်လှုပ်ခင်ဗျားတို့ကခင်ဗျားတို့ပြောချင်တာအကုန်လျှောက်ပြောပြီးသွားလို့ရှိရင်ဟာရိုဟင်ဂျာတွေကိုတောင်းပန်ဖို့အတွက်တနိုင်ငံလုံးကတောင်းပန်ရတယ်တနိုင်ငံလုံးကတောင်းပန်ရတယ်လေခင်ဗျားရိုဟင်ဂျာတွေကိုခင်ဗျားတို့တတ်နေတဲ့ကိစ္စ NLD အစိုးရလက်ထက်မှာဖြစ်တာဗမာတိုင်းရင်းသားတွေကကျူးလွန်လာဗမာစစ်တပ်ကကျူးလွန်လာကရင်နေကချင်းနေရှမ်းနေလည်းဘာမှမဆိုင်ဘူးကရင်နေကချင်းနေရှမ်းနေကမဆိုင်မဲတဲ့လူကလည်းရိုဟင်ဂျာတွေကိုတောင်းပန်လာရိုဟင်ဂျာတွေကဟိုရိုဟင်ဂျာပြည်သူအစ်စ်တွေကနားလေတယ်ရိုဟင်ဂျာခေါင်းဆောင်ဆိုတဲ့အချောင်သမားတွေရှိသေးတယ်အခုနိုင်ငံတကာမှာရှိနေတဲ့ရိုဟင်ဂျာခေါင်းဆောင်ဆိုတဲ့အချောင်သမားတွေကအမေအနိုင်ကျင့်ပြီးတော့ကလိန်ကကြစ်တွေထတ်လို့အခွင့်ကောင်းတွေယူ
ရိုဟင်ဂျာပြည်သူအစ်စ်တော့အခုဘင်္ဂလားဒေ့ရှ်မှာတကယ်ဒုက္ခရောက်နေတဲ့ရိုဟင်ဂျာပြည်သူတွေကဗမာပြည်သူတွေနဲ့အတူတူပဲသူတို့မတိုက်နိုင်လို့သူတို့မတိုက်သေးတာသူတို့အခြေအနေမပေးလို့သူတို့မလုပ်သေးတာဟာရိုဟင်ဂျာခေါင်းဆောင်လုပ်နေတဲ့အချောင်သမားဆိုတဲ့ကောင်တွေအကုန်လုံးအသိရမှာငါတို့ကပဲကျေးဇူးရှင်လို့ဘာလို့လဲတနိုင်ငံလုံးကပဲသူတို့တနိုင်ငံလုံးကပဲဒီရိုဟင်ဂျာခေါင်းဆောင်ဆိုတဲ့ကောင်တွေကိုဟိုထိုင်ရှခိုးရမယ်လို့ဘာလို့လုပ်တဲ့အရိုဟင်ဂျာရင်းနဲ့လှုပ်စားတဲ့ကောင်တွေအကုန်လုံးကလည်းသူတို့ကကျေးဇူးရှင်မနက်ဖြန်တပတ်ခါပဲအာတူဝီကြီးတွေဗမာပြည်လာတော့မယ်ဆိုပြီးအဲ့ဒီဟာမှလည်းငင်းညံ့အောင်လို့ကထပြောမင်းတို့အချောင်သမားတွေမင်းတို့အပေါ်တွေလုပ်နေတယ်ပြောလဲပြောအာအဲ့ဒီကောင်တွေကပါကြငင်းညံ့အောင်ကတိရမှာဟိုမွတ်စလင်စကားနဲ့ပြောရင်မွန်တာဖစ်တွေဖြစ်ကုန်ပြန်အောင်ပြည်သူနဲ့လှည့်ပြီးတော့ကိုယ်ရန်တိုက်ပေးပြန်အောင်အခုရခိုင်ပြည်သူတွေအေးအေးနဲ့နော်အေးအေးနဲ့ဟိုဗမာစစ်တပ်နဲ့နားလည်မှုနဲ့ငញ្ញံရေးယူထားတယ်ပဲပြောတာပထမစစ်ဖြစ်ထားတော့ကပြေးရတဲ့ရခိုင်ပြည်သူတွေကိုယ်တိုင်မလင်းအခုချိန်ဒီကိုယ့်ဟင်ကိုပြန်မရောက်ကြသေးဘူးကိုယ့်ဟင်ကိုပြန်မရောက်သေးတဲ့ရခိုင်ပြည်သူတွေညှဉ်းညူလာတော့ရှိတယ်ကိုယ့်ရဲ့မှာကိုလေးချင်းတာပေါ့ကိုယ့်လောက်ကလေးကိုလုံးချင်တာပေါ့ဒါပေမဲ့ပြန်မရောက်ရတော့ဗိုလ်ချုပ်ထွန်းမြတ်နိုင်အောင်အပြင်ပြောဗိုလ်ချုပ်ထွန်းမြတ်နိုင်ရင်ဒီစစ်တပ်ကြီးကိုကျွန်တော်တို့ရခိုင်ပြည်နယ်တွေကနေပြီးတော့ထွက်သွားအောင်လုပ်ပေးပါဆိုပြီးတော့ပဲတောင်းဆိုနေတာရှိတယ်အဲ့တော့ခမရတို့ပညာတတ်ဆိုပြီးတော့ပြောတဲ့လူကြီးရှိတယ်။ခမရတို့ပြောနေတဲ့ကိစ္စထဲမှာတရားမျှတမှုတို့တရားဥပဒေတို့ဘယ်နှခုပါလဲဆိုတဲ့ကိစ္စကိုကျွန်တော်သိချင်တယ်။ခမရတို့လူခွေပြောနေတာခမရတို့ကကျွန်တော်တို့လူခွေပြောပြီးစကားခွင့်ရကြတော့ခမရတို့အပြေးအဝပေးတယ်။ကျွန်တော်တို့ပြည်သူလူထုရဲ့ဆုံးရှုံးနစ်နာနေတဲ့ကိစ္စကြတော့ခမရတို့ယူကြည့်အောင်ဆောက်တယ်။အခုကျွန်တော်တို့တိုက်နေတဲ့အချိန်မှာခမရတို့ပြည်သူလူထုဟိုဘယ်လိုပြောမလဲဆိုလို့ရှိလို့ရှိရင်ခမရတို့ပညာတတ်ဆိုတဲ့ကောင်တွေပဲဒီစစ်တပ်ကြီးကိုတိုက်လို့မနိုင်ဘူးဒီစစ်တပ်ကြီးကိုတိုက်လို့မနိုင်ဘူးနိုင်ငံတကာပညာရှင်ဆိုတဲ့မအေးလို့တွေပြောတာလဲဒီတိုင်းပဲဒီစစ်တပ်ကြီးကိုတိုက်လို့မနိုင်ဘူးဒီစစ်တပ်ကြီးကိုတိုက်လို့မနိုင်ဘူးဒီစစ်တပ်ကြီးကိုဘယ်တော့မှဘယ်ခါတော့မှတိတ်တိတ်ချာတိုက်ခဲ့ဘူးလို့လဲသမိုင်းကြီးပထမဦးတွေပါလှန်ပြီးတော့ပြောဦးမယ်ဒီစစ်တပ်ကြီးကိုတိုက်တဲ့အချိန်မှာဘယ်အချိန်ခါဘယ်ခါတော့မှဘျူဟာကောင်းကောင်းနဲ့လူတွေခေါင်းဆောင်ခဲ့ဘူးလို့လဲဘယ်အချိန်ခါဘယ်ကာလမှဘျူဟာကောင်းကောင်းနဲ့လူတွေခေါင်းဆောင်ခဲ့ဘူးလို့ရဲဘော်အုံကြီးဆိုပြီးတော့ဗိုလ်ချုပ်ကျော်စောတို့တွေဗမာပြည်ရဲ့စီဦးစီးတို့ဘာလို့ဆိုပြီးပြောနေတယ်လူကြီးရှိလူတိုင်းတနတ်ကိုဆယ်လက်လောက်လွယ်ပြီးတော့စစ်တပ်ကတနတ်မရှိတဲ့အချိန်မှာတိုက်နေတဲ့အချိန်ဘာဗျူဟာတွေနဲ့တိုက်လဲဘာဖြစ်လို့စစ်တပ်ကိုရှုံးလဲဥနုအဖွဲ့တွေပြည်ချက်အဖွဲ့တွေဗိုလ်လက်ရတို့စော်ကားတာမဟုတ်ဗိုလ်လက်ရကျွန်တော်အလေးစားဆုံးနဲ့မှပါတယ်ကျွန်တော်တို့ကရင်တွေအပေါ်မှာနားလည်မှုအပြည့်ဆုံးနဲ့ပါတယ်နိုင်ငံရေးရတဲ့တကယ်ကောင်းတယ်ဗိုလ်လက်ရတို့ပြောတယ်ခင်ဗျားတို့နိုင်ငံရေးရနိုင်ငံရေးပဲစီရေးမှာနော်စီရေးစီရမှာသူကျွမ်းကျင်လားမကျွမ်းကျင်လားဆိုတဲ့ကိစ္စလေးရှိတယ်။ဦးနုလက်ထက်တော့ခင်ဗျာ M16 တို့ပါတော့တေးသေးချာချာဟိုမှာဟိုအမဲစီတော့မပြတ်သေးတဲ့ဟာနဲ့ကင်ကြိုက်နေတဲ့အချိန်စစ်တပ်မှာဟို40တို့ပါတော့မမြင်ဘူးတဲ့အချိန်မှာဘာဖြစ်လို့ဖြစ်ကုန်လဲ။ခင်ဗျားတို့ယာဒူးတွေကရှောက်ရဲဘော်သုံးကြိမ်ဆိုပြီးယာဒူးတွေရှောက်နေပါလား။ဘာမှစစ်မတိုက်တာမဟုတ်ကတော့ပါတိုက်သုံးချက်လောက်ထိုးပြီးတော့ဗိုလ်ချုပ်တွေဖြစ်ကုန်တာ။ဒီလိုလူတွေကနေပြီးတော့ပြောအဲ့တော့ဒီလိုလူတွေကခင်ဗျားစဉ်းစားကြည့်လေ။ကျွန်တော်ကဒိုင်သုံးချက်တော့ထုတ်ပြီးဗိုလ်ချုပ်ဖြစ်ရင်ကျွန်တော်ကဒီတက်မတော်ကြီးကောင်းပါဗောဒီရဲဘော်သုံးချက်ကြီးကောင်းပါဗောခမတို့ဗမာတွေတစ်ချိန်လုံးလိမ့်နေခဲ့တယ်သူတွေဒီလိုလိမ့်နေတဲ့မိသားစုအတိုင်းဝိုင်းဆက်ဆက်ကနေပြီးတော့တစ်ချိန်လုံးပဲဒီစစ်တပ်ကိုမနိုင်ဘူးဒီစစ်တပ်ကိုမနိုင်ဘူးဆိုတဲ့စကားတွေခမတို့အမြဲတမ်းပြောနေတာဒီစစ်တပ်ကိုတကယ်တိုက်ခဲ့ဘူးလားဒီစစ်တပ်ကိုတကယ်တိုက်ခဲ့ဘူးသလားဒီစစ်တပ်ကိုတကယ်ပြတ်သားခဲ့ဘူးလားဆိုတဲ့မေးခွန်းကိုခမတို့ဖြေဖို့အရေးကြီးတယ်အဲ့တော့ကျွန်တော်ပြောချင်တဲ့ကိစ္စအားလုံးကိုကျွန်တော်ပြောလို့ရှိရင်ခင်ဗျားတို့သတင်းတောက်တွေသတင်းသမားတွေခင်ဗျားတို့မေးပြီးဟိတ်ဆိုရင်သတင်းတောက်သတင်းသမားကဗတ်လိုက်လို့မရဘူးကျွန်တော်သိသလောက်ကသတင်းတောက်သတင်းသမားဒီဗတ်လိုက်လို့မရဘူးသတင်းတောက်သတင်းသမားကတိတ်တိတ်ချာချာမေးပြီးဟိတ်ဆိုလို့ရှိရင်အခုဗမာပြည်မှာဖြစ်နေတဲ့ပြဿနာကသတင်းပြဿနာမဟုတ်ဘူးအခုဗမာပြည်မှာဖြစ်နေတဲ့ပြဿနာကသတင်းပြဿနာမဟုတ်ဘူးသတင်းပြဿနာဆိုတဲ့ကိစ္စကသတင်းအမှားတွေပေးရလို့ပြုတယ်တော့အဲ့ဒီသတင်းအမှားကိစ္စမဟုတ်ဘူးတိုက်ပွဲဒီနေရာမှာဖြစ်တာမှန်တယ်ဒီနေရာမှာတိတာမှန်တယ်တိုက်ပွဲသတင်းတွေမဟုတ်ဘူးခင်ဗျားတို့ကခင်ဗျားတို့ဟိုအရီတအာဘော်တို့နော်ခင်ဗျားတို့ပြောနေတာအရီတအာဘော်တို့ဒီနိုင်ငံရေးသုံးသပ်လေ့လာတာတို့ဆွေးနွေးတာတို့အဲ့ဒီဟာမှာခင်ဗျားတို့အကုန်လုံးကပြည်သူလူထုကိုဂျင်းထည့်နေတာကျွန်တော်အခုမေးနေတဲ့လူတွေအကုန်လုံးဟုတ်ပြီဗမာပြည်ကွန်မြူနစ်ပါတီဟုတ်ပြီဗမာပြည်ကွန်မြူနစ်ပါတီဘာဖြစ်လို့ဒီဟိုဘယ်လိုပြောမလဲဆိုလို့ရှိရင်ဒီစစ်ပွဲတွေမနိုင်တာလေဦးသားစိုးနိုင်ကပြောတယ်ပေါ့ကျွန်တော်တို့တိုက်ပွဲမှာကျွန်တော်တို့ကရပ်ပေါင်း40တောင်တိုက်ရတာသူတို့ရှုံးတယ်ကိုရှုံးတယ်ပေါ့ဗျာထားပေါ့ကျွန်တော်တို့ကိုလုံးတိုက်ပွဲတိုက်တဲ့အချိန်မှာဗမာပြည်ကွန်မြူနစ်ပါတီကလက်နဲ့လူသူအပြည့်အစုံနဲ့တိုက်တာ
အခု MNDA ကကတော့ဗာပြောလို့ရှိရင်လက်လက်လူသူအပြည့်စုံအောင်ရှိတာပေါ့ဘာဖြစ်လို့သူတို့က15မိနစ်နဲ့နိုင်လဲဟာစစ်တပ်ကြီးကအင်အားနှဲသွားတော့ပါတော့ဒါကြောင့်ကြီးတဲ့စစ်တပ်ကအင်အားနှဲသွားတာပေါ့ခင်ဗျားတို့တိုက်တဲ့အချိန်တော့ဗမာစစ်တပ်မှာလေကြောင်းကဒါတော့မကောင်းသေးဘူးအခုကလေကြောင်းကပိုကောင်းတယ်ခင်ဗျားတို့ခင်ဗျားတို့အားနှဲတဲ့ကိစ္စလည်းကြားလိုက်ကြအောင်ယူကြည့်အောင်ဆောင်ပြီးတော့ပြောနေကျွန်တော်တို့ပြောနေတာခင်ဗျားတို့အားနှဲတဲ့ကိစ္စကိုအပြည့်ပြောနေတာမဟုတ်ဘူးသင်ခန်းစာယူဖို့အတွက်ပြောနေတာဦးသားဆိုးတိုင်းကိုလည်းအပြည့်ပြောနေတာမဟုတ်ဘူးဒေါ်လာကျော်သောကိုလည်းအပြည့်ပြောနေတာမဟုတ်ဘူးဗမာပြည်ကွန်မြူနတီပါတီကိုအပြစ်ပြောနေတာလည်းမဟုတ်ဘူးခမည်းတော်တုံးကနော်ခမည်းတော်တုံးကဖြစ်ခဲ့တဲ့အခြေအနေနဲ့အခုခေတ်အခြေအနေနဲ့နှိုင်းယှဉ်ပြီးတော့အခုကျွန်တော်တို့ကတိုက်ပွဲတွေထဲမှာဘယ်လိုမျိုးကိုယ့်ရဲ့အားနည်းချက်ကိုကိုကဖြည့်ဆည်းမလဲကိုအားနည်းချက်ကိုကိုဘယ်လိုပြင်မလဲဆိုတဲ့အတွက်နဲ့ကျွန်တော်ကနေပြီးတော့ခမည်းတော်ကိုအမှန်တိုင်းကိုပြောခိုင်းနေတာခမည်းတော်ကကလိန်ကချစ်လုပ်ပြီးတော့တစ်ချိန်လုံးပြောနေတာဒါကဒီတနေရာလေးမှာပြောနေတာမဟုတ်ဘူးဗမာပြည်ကွန်မြူနတီပါတီမှာညံ့နေပြောနေတာပေါ့ကရင်နေဘာဖြစ်လို့မတိုက်နိုင်ခဲ့လဲအဲ့ရခိုင်ထဲမှာဆိုလို့ရှိလို့ရှိရင်လေအေအေရပေါ့ဟိုအေအေပေါ့အေအေဆိုတော့အခုဘိုးချုပ်ထွက်ပြန်နိုင်အေအေမဟုတ်ဘူးပထမတော့ကအေအေမှာခိုင်ရတာတို့ဘလူတို့တွေဒီအေအေကဘာဖြစ်လို့ဒီလိုမျိုးတွေဖြစ်ခဲ့တယ်လဲဒါတွေကိုပြောခိုင်းနေတယ်ဆိုတဲ့ကိစ္စကတော်လှန်ရေးအဖွဲ့အစည်းတွေတင်ကန်းစာယူဖို့ကိစ္စမဟုတ်ဘူးကျွန်တော်တို့ပြည်သူလူထုကပါသိပြီးတော့ကျွန်တော်တို့ပြည်သူလူထုကဘလို့လိုက်နိုင်အောင်ကျွန်တော်တို့ပြည်သူလူထုကဘလို့မျိုးလိုက်ပြီးတော့ကူညီရမယ်ကျွန်တော်တို့ပြည်သူလူထုကဘလို့မျိုးလိုက်ပြီးတော့ကြင့်ကြံရမယ်ကျွန်တော်တို့ပြည်သူလူထုကဘလို့မျိုးနေထိုင်ရမယ်ဆိုတဲ့ကိစ္စမျိုးတိတိကျကျပြည်သူလူထုကရှောင်းနိုင်ရှားနိုင်အောင်ဒီကိစ္စမျိုးကိုကျွန်တော်တို့ကပြောစီပြောခိုင်းစီခြင်းနေတာပြောစီခြင်းနေတာခင်ဗျားတို့အပြစ်ပြောခြင်းနေတာတခုမှမရှိဘူးခင်ဗျားတို့ခင်ဗျားတို့အခါမှာခင်ဗျားတို့အနစ်နာခံခဲ့တယ်ခင်ဗျားတို့ရှေ့သာဥဆောင်ခဲ့တယ်ခင်ဗျားတို့တိုက်ခဲ့တယ်ခင်ဗျားတို့သမိုင်းတွေအကုန်လုံးကိုလေးစားတယ်ကျွန်တော်တို့ပြောနေတာကခင်ဗျားတို့မှားခဲ့တဲ့အမှားတွေခင်ဗျားတို့အားနေခဲ့တဲ့အားနေချက်တွေကိုကျွန်တော်တို့နှောင်လာနှောက်သားတွေပြင်နိုင်အောင်လို့ကျွန်တော်တို့နှောင်လာနှောက်သားတွေထမမားအောင်လို့ခင်ဗျားတို့ကိုပြောခိုင်းနေတာခင်ဗျားတို့ကခင်ဗျားတို့မှားခဲ့တဲ့အမှားကိုငါတို့မှားခဲ့တယ်ဆိုတဲ့ဟာကိုခင်ဗျားတို့ကိုယ်တိုင်ကစစ်ဖို့စစ်သားတွေလိုပဲတခါမှဝင်မခံဘူးထပ်ပြောမယ်နော်ခကုတော်လှန်ရေးလုပ်နေတဲ့လူတွေအကုန်လုံးကရှိတယ်။ခင်ဗျားတို့တော်လှန်ရေးလုပ်ခဲ့တဲ့နော်ဟိုဘယ်လိုပြောမလဲဆိုလို့ရှိရင်ခင်ဗျားတို့တော်လှန်ရေးလုပ်ခဲ့တဲ့အနစ်နာခံခဲ့တဲ့ကိစ္စတွေခင်ဗျားတို့ရှေ့ကပါခဲ့တဲ့ကိစ္စတွေအခု88မျိုးဆက်မှမဟုတ်ဘူး85တို့86တို့82တို့ခင်ဗျားတို့ဖြစ်ခဲ့တဲ့ခင်ဗျားတို့ဦးဆောင်ခဲ့တဲ့ခင်ဗျားတို့စူးစမ်းခဲ့တဲ့ခင်ဗျားတို့လမ်းပြခဲ့တဲ့ကိစ္စတွေအကုန်လုံးကိုကျွန်တော်ကလေးစားတယ်ကျွန်တော်တွေမဟုတ်ဘူးအခုဒီမှာကြည့်နေတဲ့လူကြီးတွေလူငယ်တွေရှိသမျှလူတွေအကုန်လုံးကခင်ဗျားတို့ကိုလေးစားတယ်ခင်ဗျားတို့ကိုအထင်ကြီးတယ်ခင်ဗျားတို့ကိုတန်ဖိုးထားတယ်ကျွန်တော်တို့ပြောနေတာကခင်ဗျားတို့ရဲ့အားနည်းချက်တွေခင်ဗျားတို့မှားခဲ့တဲ့ကိစ္စတွေကိုခင်ဗျားတို့ရိုးရိုးသားသားဝန်ခံလိုက်ခဲ့လို့ရှိရင်ကျွန်တော်တို့နှောင်လာနှောက်သားတွေကပြင်လို့ရအောင်နှောင်လာနှောက်သားတွေကအားနည်းချက်တွေကိုအားသာရဲ့ဖြစ်အောင်နှောင်လာနှောက်သားတွေကသင်ခန်းစာယူနိုင်အောင်ခင်ဗျားတို့ကိုပြောစီခြင်းနေတာခင်ဗျားတို့ကအခုကစစ်တပ်ကကောင်းနေလို့ပဲဝါဒတွေဖြန့်ပြီးငါတို့ကဆရာကြီးတွေငါတို့ကဆရာကြီးတွေနောက်ဆုံးကျခင်ဗျားတို့ကနွားကွေးသိတဲ့ဆရာကြီးတွေဖြစ်နေတယ်ခင်ဗျားတို့ကိုယ်တိုင်ကလိန်နေတာခင်ဗျားတို့ကိုယ်တိုင်ကညာနေတာခင်ဗျားတို့ကိုယ်တိုင်ကကလိန်ကချစ်လုပ်နေတာအဲ့ကကြတော့ခင်ဗျားတို့ပြောတာတွေအကုန်လုံးကကြားလာတဲ့အခါကျတော့နားကြီးလာတယ်ခင်ဗျားတို့ပြောတဲ့ဟာတွေအကုန်လုံးကကြားလာတဲ့အခါကျတော့ဟိုကြီးစရာတွေဖြစ်လာတယ်နောက်ဆုံးကြားလာတဲ့အခါကျတော့ခင်ဗျားတို့ကိုယ်တိုင်ကစောက်ယူကြီးတွေဖြစ်ကုန်တယ်အဲ့လိုမျိုးခင်ဗျားတို့ကိုယ်တိုင်စောက်ယူကြီးတွေဖြစ်နေတဲ့ကိစ္စကိုလည်းမကြည့်ရလို့ပြောနေတာအခုကအားလုံးပဲကျေးဇူးအများကြီးတင်ပါတယ်နောက်ထပ်ပြီးတော့တွေ့တာပေါ့ကောတာမဟုတ်ပါဘူးကျွန်တော်ပြောတာရှေးကလှုပ်ခဲတဲ့လူကြီးတွေကိုကျွန်တော်တို့လေးစားတယ်တန်ဖိုးထားတယ်ရှေးကလှုပ်ခဲတဲ့လူကြီးတွေကိုကျွန်တော်တို့လေးစားတယ်တန်ဖိုးထားတယ်သူတို့အနစ်နာခံခဲ့တာတွေသူတို့ဥဆောင်ခဲ့တာတွေသူတို့လမ်းပြခဲ့တာတွေသူတို့တွေကကျွန်တော်တို့ကိုစောက်ရှောက်ခဲ့တာတွေအကုန်လုံးလေးစားတယ်တန်ဖိုးထားတယ်ဒါပေမဲ့သူတို့ရဲ့အားနည်းချက်တွေသူတို့ရဲ့အမှားတွေအကုန်လုံးကိုကျွန်တော်တို့ကသာရိုးရိုးသားသားနဲ့တည်တည်ချာချာရှင်းပြရင်ရှေ့မှာတွားရမယ်ခကြီးမှာကျွန်တော်တို့ကပြင်လို့ရကျွန်တော်တို့ကသင်ခန်းစာယူလို့ရမယ်ကျွန်တော်တို့ကဟိုဘယ်လိုပြောမလဲဆိုလို့ရှိရင်ဟိုအမှားတွေပြအဲ့ဒါမျိုးတွေပေါ့တော့ကျွန်တော်တို့ကကြားလို့ရှိရင်ခင်ဗျားတို့လူကြီးတွေခင်ဗျားတို့ကိုယ်တိုင်ကဇွန်မဲလုံးလိုပဲခင်ဗျားတို့အမားတွေအကုန်လုံးကိုဖက်ဖယ်ထားခင်ဗျားတို့နောက်ဆုံးကြခုံပုံပြောရင်ခင်ဗျားတို့ကိုယ်တိုင်ကငါတို့ဘာအားနေခဲ့လဲဘာမှားခဲ့လဲဆိုတာတော့မှခင်ဗျားတို့မသိဘူးဆိုရင်ခင်ဗျားတို့တော့စောက်ယူဖြစ်နေတဲ့လူတွေကသိမ့်ရှိတော့အသက်ကြီးပြီးတော့စောက်ယူဖြစ်နေတာကိုအခုခေတ် online မှာလာပြတော့ဖြစ်နေတယ်အဲ့တော့ကိုပြင်ရပါလို့ပြောနေတယ်ပဲညီကုန်းချုပ်ပါတယ်ထပ်ပြီးကျေးဇူးများတင်ပါတယ်ကိုတန်းဦးတို့မရောက်နိုင်ဝသားနောက်စားချင်မှစားမစားချင်လည်းနေခဏနေအောင်အဲ့ဒါတယောက်ချင်းတည်းချာအဲ့တော့အားလုံးပဲတော့ကျေးဇူးအများကြီးတင်ပါတယ်ကျွန်တော် live ကိုကြည့်ပေးတဲ့အတွက်လည်းထပ်ပြီး YouTube မှာထပ်ပြီးတော့တင်ပေးပါ